ဒီကနေ့ကစပြီးဓမ္မဝိဟာရီဆရာတော်အရှင်ညာနရေးသားတဲ့အာနာနဲ့ဘာသာသာသနာဂဟိမဆက်ပရိကတ်စာအုပ်ကိုအပိုင်းခွဲပြီးတော့ဖတ်ပြပေးမှာဖြစ်ပါလေ။အပိုင်းတစ်အနေနဲ့အခုတင်ပြမယ့်အကြောင်းအရာဟာဘသူကမှမတင်ပြခဲ့ဘူးတဲ့အကြောင်းအရာဖြစ်ပါလေ။ဒါကိုတင်ပြရခြင်းအကြောင်းကတော့ထာဝရမငြိမ်းချမ်းဖြစ်နေတဲ့ကမ္ဘာလောကကြီးကိုတွေ့မြင်နေရလို့ပါပဲ။ကမ္ဘာလောကကြီးဆိုတာကဒီကမ္ဘာလုံးမှာရှိကြတဲ့လူစုအဝေးကြီးဖြစ်ပါလေ။လူစုအဝေးကြီးဖြစ်တဲ့ဒီကမ္ဘာလောကကြီးအတွင်းမှာထာဝရငြိမ်းချမ်းမှုကိုရရှိနေပြီဆိုတဲ့နိုင်ငံရေလို့မရှိသေးတာအထင်ရှားပါ။နိုင်ငံတစ်ခုနဲ့တစ်ခုကြားမှာပရိပက္ခတွေအနည်းငယ်များရှိနေကြပါလေ။ပရိပက္ခမရှိဘူးဆိုတဲ့နိုင်ငံချင်းချင်းကြားမှာလေငြိမ်းချမ်းရေးဆိုတာကထာဝရငြိမ်းချမ်းရေးမဟုတ်ဘဲယာယီငြိမ်းချမ်းရေးပဲရှိနေတာကလူမျိုးတစ်မျိုးနဲ့တစ်မျိုးဒေသတစ်ခုနဲ့တစ်ခုရဲ့ရွာတရွာနဲ့တရွာမိသားစုတစ်ဦးနဲ့တစ်ဦးကြားမှာလေဒီအတိုင်းပါပဲထာဝရအာမခံနိုင်တဲ့ငြိမ်းချမ်းမှုရဲ့လို့မရှိကြသေးဘူးယာယီငြိမ်းချမ်းမှုလောက်နဲ့တင်းတိမ်နေရတာကြီးပါပဲတင်ပြသူအနေနဲ့ဒီအဖြစ်မှန်စကားကိုပြောနိုင်တာဟာပညာရှင်တယောက်အဖြစ်ဂုဏ်ယူခြင်းလို့မဟုတ်ပါဘူးတင်ပြသူဟာအတတ်ပညာရှင်တယောက်လည်းမဟုတ်သလိုအသိပညာရှင်တယောက်လည်းမဟုတ်ပါဘူးတင်ပြသူဟာအသိပညာနဲ့အတတ်ပညာအရာမှာလူစင်မိမိသိတာတတ်တာမရှိပါဘူးအသိပညာကိုရည်ရွယ်ချက်ရှိရှိနဲ့စစ်စစ်ဆက်ဆက်တေးသေးချာချာလိလာစီးထူးခဲ့တာလည်းမရှိခဲ့ပါဘူးကိုတိထားတာကိုတင်ပြတဲ့အတတ်ပညာမျိုးကလည်းမတင်ယူခဲ့ဘူးပါဘူးဒီတင်ပြချက်ဟာလူတိုင်းမသိခြင်းမမြင်ခြင်းဆိုသိရတဲ့အသည့်နဲ့တင်ပြချက်သာဖြစ်ပါလေနောက်တစ်ချက်ကတော့တင်ပြသူရဲ့အတက်ကလူတက်တန်းရတေကန်နီးရောက်နေပါပြီဒါကြောင့်ကိုအသည့်ထဲမှာရှည်တန်းကရှိတဲ့မကြေနပ်စရာကိုတင်ပြခဲ့ရမယ်ဆိုတဲ့လုပ်ငန်းသဘောနဲ့တင်ပြခဲ့ခြင်းပါပဲတင်ပြသူဟာအမေပြောစကားတွေမှာကြားရတဲ့ရှိဘဝနောက်ဘဝကိုလက်ခံယူခဲ့သူဖြစ်ပါလေနည်းနည်းသိတတ်တဲ့အရွယ်ရောက်တော့အတွေးတစ်ခုဖြစ်လာတယ်ရှိဘဝနောက်ဘဝဆိုတာကိုအမေမသိနိုင်ဘူးဒါဆိုရင်အမေဟာဘသူစီကကြားခဲ့ရတာလဲဆိုတဲ့အတွေးပါမြာစာဝင်နေရေလောက်ကလွဲပြီးဘာမှလေလာစီးဘူးနိုင်သူမဟုတ်ပါဘူးစာမတက်ပေမတက်တောရွာသူတယောက်သာဖြစ်တယ်အမေဟာဘုန်းကြီးများဟောတဲ့တရားကိုနားရတာကလွဲပြီးတခြားမရှိဘူးဒါကြောင့်အမေကမသိပေမဲ့ဘုန်းကြီးတွေကသိလိမ့်မယ်လို့သူယုံခဲ့ပါတယ်ဘုန်းကြီးတွေရေးတဲ့စာတွေကိုဖတ်တတ်တဲ့အရွယ်ရောက်တော့ကိုဘဝဟာဘယ်လိုစခဲ့လဲဆုံးတော့မယ်ဆိုတာမသိတဲ့အထိသိသွားရကြတယ်။ဒါကတော့ဘုန်းကြီးတွေလည်းမသိဘူး။ဒါဆိုရင်ဘုန်းကြီးတွေကဒီအတိကိုဘယ်ကရတာဖြစ်မလဲလို့တွေးကြည့်တော့ဖះစီကရတာလို့သိရတယ်။ဒါကြောင့်ရှေးဘဝနောက်ဘဝအစအဆုံးကိုသိသူဟာဖះပဲလို့ယခုတင်ပြသူကပြောင်းပြီးယုံကြည်ခဲ့ပါတယ်။ဘုန်းကြီးတွေရေးတဲ့စာတွေကိုဖတ်တော့ဖះလည်းတခြားသူတွေလိုပဲအစမတင်ကလာခဲ့ရသူဖြစ်တယ်သူရှိကဖရာရီရဲ့အဆုံးအမကို450ကရခဲ့ဘူးလို့အခုဖရာဖြစ်ပြီးဘဝအဆုံးရောက်တယ်လို့သိရပြန်ပါလေဒီလိုနဲ့တင်ပြသူလည်းဖရာလို့သိပြီးဘဝအဆုံးတတ်နိုင်သူဖြစ်ချင်လာခဲ့ပါလေဒီလိုဖြစ်ချင်ရင်အခုရနေတဲ့ကိုဘဝကိုကိုကအပိုင်မယူတော့ပဲအခုတွေ့မြင်ရတဲ့ဖရာကိုပေးနိုင်ဖို့လုပ်ရမယ်ဆိုတဲ့အသည့်ဝင်လာခဲ့တယ်ဒါကြောင့်ဒီလက်အထိကိုဘဝကိုဖျားကိုပေးရမယ်လို့ဆုံးဖြတ်ဖြစ်ခဲ့ဒီဆုံးဖြတ်ချက်ဟာကိုယ်ပိုင်အသိဉာဏ်ကြောင့်မဟုတ်ဘဲဖျားကိုယုံကြည်မှုကြောင့်ဖြစ်လာတဲ့ဆုံးဖြတ်ချက်ပါဒီဆုံးဖြတ်ချက်ဟာအရွယ်မရောက်သေးတဲ့ကျောင်းသားဘဝကဆုံးဖြတ်ချက်ဖြစ်ပါတယ်အရွယ်ရောက်လို့ယဟန်တွေရဲ့ဆုံးမမှုအောက်မှာနေရတဲ့အခါဒီဆုံးဖြတ်ချက်ကိုကိုဘဝကလက်မခံနဲ့ငင်းဆန်လာပါတယ်ကိုကိုဆုံးမနေတဲ့ယဟန်တွေဆိုတာကဖျားရဲ့အဆုံးမအတိုင်းနေသူတွေပါဒါကြောင့်ယဟန်တွေရဲ့ဆုံးမမှုဆိုတာကဖျားရဲ့ဆုံးမမှုနဲ့အတူတူပဲလို့ခံယူခဲ့ပါတယ်ဒါပေမဲ့အဲ့ဒီအချိန်မှာကိုယ်စိတ်ကယ
ရဟန်းတွေရဲ့အစိုးမနဲ့ဆန့်ကျင်တဲ့အာယုံရေးစီကိုသွာလာနေတာကိုဟာကိုသတိထားမိတယ်။ဒါဟာဖျားအစိုးမကိုဆန့်ကျင်တာဖြစ်နေလေတော့အဲ့ဒီလိုစိတ်သွာလာနေတာမျိုးမဖြစ်အောင်လုပ်ပါမယ်လို့ဖျားထံမှာလျှောက်ထားရပါတယ်။ဒါပေမဲ့ကိုစိတ်ကတော့အဲ့ဒီအာယုံရေးစီကိုမသွားဘဲနေနိုင်ဘူး။ဒါကြောင့်ဖျားထံလျှောက်ထားချက်ကိုပြန်ယူသိမ်းခဲ့ရတယ်။စိတ်ကူးနေတဲ့အတိုင်းကိုကမပါသွားအောင်ပဲထိန်းနေခဲ့ရတယ်။ရဟန်းလေးရဲ့လက်သေးမလွတ်ခင်အတွင်းမှာဖျားဟောစာပေတွေကိုဖတ်နိုင်အောင်နဲ့တခြားဖတ်နိုင်ကြရာတွေကိုဖတ်တတ်အောင်လေ့လာတာလုပ်နေခဲ့ပါတယ်။လက်သေးလွတ်တဲ့အခါမှာတယောက်တည်းတိုးတဲ့မှာနေမယ်လို့အခိုင်အမာဆုံးဖြတ်လိုက်ပါတယ်။ရဟန်းဖြစ်ရောက်ပြီး၅ဝါရလို့လက်သေးလွတ်တဲ့အခါတောထွက်ခဲ့ပါတယ်။ဖတ်နိုင်တာဖတ်တတ်တာတွေလည်းအသုံးချတဲ့အဆင့်ထိတော့မရောက်ခဲ့ပါဘူး။ဖတ်နိုင်ရောဖတ်တတ်ရောဆိုတဲ့အဆင့်လောက်နဲ့ပဲရဟန်းလုပ်ခဲ့တာပါ။တောကြောင်မှနေရတာကစိတ်ကြိုက်အာယုံတွေနဲ့ဝေးနေတာမို့အထူးထိတ်ထုတ်ရတာမျိုးကငြိမ်းတာမှန်နေမဲ့နေစမရှိတော့ကိုယ်စိတ်နဲ့တောနေတာတသက်သေးမကြပြန်ဘူး။ကိုယ်နဲ့စိတ်နဲ့အတူတူရှိနေဖို့အတော်ကြီးလုံးပန်းရပါသေး။ဒီလိုလုံးပန်းရတဲ့အတွက်ရလက်တစ်ခုတော့မတော်တဆထွက်လာခဲ့တယ်။ဒါကဘာမှမရှိတဲ့အာယုံကိုတွေ့ရတဲ့အဖြစ်ပါပဲ။ဘာမှမရှိတဲ့အာယုံဆိုတာကိုမသိခဲ့ဘူးတဲ့အတွက်အာယုံမရှိတာကိုသိတာပဲလို့ချိန်ခဲ့တယ်။ဘာပဲဖြစ်ဖြစ်ဒီရလက်ထွက်တာဟာကောင်းတယ်။ကိုယ်စိတ်ကဘယ်မှမသွားပဲကိုယ်နဲ့အတူရှိတော့တတလုံးတော့ကြောင်းမှပြောနိုင်တာပဲ။နောက်ပြီးစိတ်ကြိတ်အာယုံနေနဲ့လဲဝေးဝေးနေနိုင်လို့တတလုံးရဟန်းဘဝနေနိုင်တော့မယ်။ဒါဆိုရင်ကိုယ့်ရည်ရွယ်ချက်ပြည့်တာပဲလို့ချိန်နေခဲ့ပါတယ်။တော့ကြောင်းမှဝရိတ္တသီလမကျိုးမပဲ့အောင်နေပေမဲ့ဘာလို့မှမရှိပဲနေတာဟာသာသနာဝင်ထမ်းတာဟုတ်ပါမလားဆိုတဲ့အတွေးကဝင်လာပြန်ပါတယ်။ဒီအတွေးကိုပယ်ဖြတ်ဖို့အတွက်စာဝတ်နေရေးကျန်းမာရေးစတဲ့အရေးကိစ္စတွေလုပ်ရခြင်းရဲ့အကြောင်းတွေကိုအချိန်တိုင်းမြင်အောင်နှလုံးသွင်းတာလုပ်လာမိပြန်တယ်။ဒါကတခါမှမလုပ်ဘူးတဲ့နှလုံးသွင်းမှုပဲ။ဒါဟာဇာရိတသီလပဲလို့လည်းမြင်ပါတယ်။ဇာရိတသီလဆိုတာရွတ်ရုံဖက်ရုံလောက်ပဲလို့အဆုံးမရခဲ့တာပါ။ရဲစင်ချိန်လုံးမှဆိုရင်တည်င်းသုံးပေါ်တွေကသူတို့လိုရွတ်ဖတ်တာလုပ်ဖို့ဘလို့ပဲတိုက်တွန်းခဲ့ပေမဲ့ကိုကတော့ဘာလို့မှလဲဆိုပြီးပြစ်ထားခဲ့တဲ့ဒီလပါအခုတော့စားမှုဝတ်မှုစတာတွေအကြောင်းမှန်လို့တကယ့်အရှိတိုင်မြင်တဲ့အထိနှလုံးသွင်းတဲ့အခါမှာကိုလူတို့မြအလုပ်တိုင်းရဲ့အကြောင်းမှန်ကိုမြင်လာပါတော့တယ်ဇာတိတဒီလကိုနှလုံးသွင်းရတာဖြစ်လာတဲ့တိုးတက်မှုကတခြားတခြားသောဇာတိတဒီလနဲ့ဝါရိတဒီလစောက်တည်မှုသတိမှုတွေအထိကူးဆက်သွားပါတယ်။အိန္ဒိယတံဝရဇာရိတသီလ၊အာဇီဝပါရိတုတ်တိဇာရိတသီလနဲ့ပါတိမောက္ခတံဝရသီလဖြစ်တဲ့ဝါရိတသီလတွေအထိကူးဆက်သွားပါတယ်။မျက်စိနာဆရာကိုစောင့်ရှောက်တာနဲ့ကိုယ်ရှင်တန်မှုကိုစောင့်ရှောက်တာ၊အမြင်ကြားဆရာကြီးဖြစ်စေတဲ့အတွေးထင်နောက်ကိုမလိုက်တာ၊အပြောအပြုအနေတွေနဲ့အတက်မွေးမှုမလုပ်တာ၊ကိုယ်ပါဝင်နေထိုင်တဲ့အဖွဲ့အစည်းကိုအပြစ်တင်ခံရဘက်ကလွတ်ဖို့စောင့်စည်းတာတွေလို့သိလာတာပဲဒီတရားနဲ့ဆိုင်တဲ့အတိတ်ကလေးတွေဟာတောကြောင်းမနေခင်ကသိခဲ့တာတွေမဟုတ်ပေမဲ့နက်နဲတဲ့အတိတ်မဟုတ်ဘူးလို့လည်းသိနေတယ်စာရီဖတ်တတ်အောင်သင်ယူခဲ့တဲ့အထဲမှာလည်းပါတဲ့အတိတ်မျိုးမဟုတ်တလို့စုံးမဩဝါဒအပေးခံရစင်မှာပါဝင်တဲ့အတိတ်မျိုးလည်းမဟုတ်လို့ပါပဲကိုဖြစ်နေတာတွေကိုသိတဲ့ရိုးရိုးအတိတ်တွေဖြစ်နေလို့ပါပဲဒီအသည့်တွေကခက်ခဲတဲ့အသည့်တွေမဟုတ်တာလဲထင်ရှားနေပါတယ်။လိုက်နာဖို့မလွယ်ဘူးတဲ့အသည့်မျိုးမဟုတ်ဘူး။ဒီအသည့်လေးကကိုယ်စီမှာရှိနေတဲ့ကိုကောင်းတယ်ထင်တာကိုလက်မခံအောင်လုပ်ပြီးတော့အသည့်တော့ဖြစ်နေတယ်။တောကြောင့်နေကစားမှာတောနဲ့နေသူရဲ့စိတ်ကမဆက်ဆက်နိုင်သေးတဲ့အတွက်နေခဲ့မှုတဲ့မြို့တွေရွာတွေစီစိတ်ကတွားနေတာကိုမတင်ဘူးဆိုပြီးထိန်းရတာကနေအချိန်တစ်ခုကြာလာတဲ့အခါမှာမတော်တဆအသိမိတဲ့အာယုံကိုတိမ့်ပိုက်မိသွားတာပါ။ဒီအာယုံကိုတိမ့်ပိုက်ရင်းနဲ့တောကြောင်းမှပျော်မွေ့သွားတာပဲ။ဒီပျော်မွေ့မှုကအချိန်နဲ့အမျှတိုးပွားလာနေပါတယ်။အာယုံမှန်သမျှဟာဘာမှမရှိတာတွေကြီးဖြစ်နေတယ်။မြင်စရာကြားစရာတွေ့စရာတွေဟာစိတ်ဖြာကြည့်တဲ့အခါမျက်လည်ရုပ်တွေလို့သိနေတာပဲ။အာယုံအဖြစ်တွေ့ရပေမဲ့တကယ်မရှိတာတွေကြီးပဲ။အဲ့ဒီအသည့်ကတဖြည်းဖြည်းတက်လာရင်ကြောက်ရမယ့်အရာမမောရမယ့်အရာမရှိတာဘက်ကိုရောက်လာတယ်ဒီခါမှာကိုကိုကိုတရားရနေပြီလို့ထင်ကျင်လာတယ်
ရှေးခါကတရားရသူတွေဟာဒီလိုဖြစ်တာကလွယ်ပြီးတခြားပါဖြစ်เสียရှိမှလဲလို့တွေးထင်လာတယ်။ဘာမှမရှိတာကိုသိတာကြောင့်ဒီလိုဖြစ်လာတာဆိုတော့ဘာမှမရှိတာကိုစမ်းစစ်မိတယ်။ဘာမှမရှိတာဟာသိလို့ရသလားဆိုရင်မိကောင်ကစိတ်ထဲမှာပေါ်လာတယ်။ဒီခါမှာသိလို့ရလို့အတိပေါ်တာပေါ်လို့အဖြေထုတ်မိလာတယ်။သိတယ်ဆိုတာစိတ်ပဲ။စိတ်ဆိုတာသူ့ဟာသူဖြစ်လို့ရတာမဟုတ်ဘူး။အာယုံရှိမှဖြစ်လို့ရတာဆိုတော့ဘာမှမရှိတာဟာအာယုံတစ်ခုဖြစ်ရမယ်။အာယုံဆိုရင်မရှိတာမဟုတ်ဘဲရှိတာဖြစ်ရမယ်။ဘာမှမရှိတဲ့အာယုံဟာနိဗ္ဗာန်အာယုံလို့ပြောတတ်ကြတာကိုအမှတ်ရမိပေမဲ့ဒါတော့လည်းမဖြစ်နိုင်ဘူးလို့သိနေပြန်တယ်။မတည်လို့မှအမှတ်တမှတ်ဖြစ်လာတဲ့အာယုံဆိုတော့နိဗ္ဗာန်အာယုံလို့စိတ်အတိကလက်မခံနိုင်ပြန်ဘူး။ဘာမှမရှိတာကိုအာယုံတစ်ခုအဖြစ်လက်ခံရလိမ့်မယ်ဆိုပြီးလှုပ်လိုက်ပြီမဲ့ဘာအာယုံရဲ့လို့တိတိကျကျမသိတတ်သေးတဲ့အချိန်မှာကာမအာယုံကလွတ်တဲ့ရုပ်အာယုံနဲ့အာကာသအာယုံဆိုတဲ့စကားပြောတဲ့ကိုကြားလာမိတယ်ဒီခါမှာအာကာသအာယုံဆိုတာဟာကာမနဲ့ရုပ်မရှိတဲ့အာယုံဖြစ်တယ်ဒါကြောင့်ဘာမှမရှိတာလို့အတွေးဝင်လာတယ်ဒါကိုအချိန်ချင်းစမ်းစစ်ကြည့်ရင်ဘာမှမရှိတဲ့အာယုံဟာအာကာသအာယုံလေလို့ရှင်းရှင်းလင်းလင်းသိလာ။ဟုတ်တယ်ဒီအာယုံကဘာမှမရှိဘူး။ကြောက်စရာနဲ့မက်စရာလည်းဘာမှမရှိဘူး။ဘာမှမရှိတဲ့ဒီအာယုံကိုအချိန်ကြီးအထက်ထက်သိနေတဲ့စိတ်ဟာလွင့်မြောနေပြီးမငြိမ်းချမ်းမှုတွေလည်းကင်းမဲ့နေတာကိုအထင်ရှားသိလာတယ်။ဒီလိုဆိုတော့ကောင်းတာလည်းမရှိဆိုးတာလည်းမရှိဘာအကြောင်းဟိတ်မှမရှိတာဟာကြောက်ခဲ့ရဘူးလေဟိတ်တိရစ္ဆာန်ဆိုတာမျိုးဖြစ်နေပြီပေါ့။ဒီလိုဆိုရင်ဒီအယုံဟာငြိမ်းချမ်းတဲ့နိဗ္ဗာန်ဆိုတာလည်းမဟုတ်တာသိကြတယ်လို့ကောက်ချက်ချမိလာပါတယ်။ဒီတော့မှကာမအာယုံ၊ရူပအာယုံ၊အယူပအာယုံဆိုတာတွေကိုကွဲကွဲပြားပြားသိလာရပါတော့တယ်။ဘာမှမရှိတဲ့အာယုံဟာအယူပအာယုံဆိုရင်ဒီအယုံကဖြစ်စီတဲ့စိတ်ကအယူပစိတ်ပဲပေါ့။ကာမအာယုံနဲ့ရူပအာယုံတွေကဖြစ်စီတဲ့စိတ်တွေဟာလည်းကာမစိတ်နဲ့ရူပစိတ်တွေလည်းအော်လို့သိလာရပါတယ်။အာဂါဒအာယုံကိုအာယုံပြုမိလို့ဖြစ်တဲ့စိတ်ကိုအာဂါဒစိတ်လို့ပြောရမှာဆိုတော့ဒါဟာအာဂါဒနိစ္စယတနာစိတ်ပဲလို့သိလာတယ်။အချိန်ကြာလာတော့တိတိမြအားလုံးဟာအာဂါဒအာယုံတွေကြီးဖြစ်လာကြတာပဲ။အဝိတ္တေကအဝိမဟုတ်တော့ပဲခြေပင်တွေဖြစ်နေတယ်။ခြေပင်တွေကနောက်ဆုံးမှရုပ်တွေဖြစ်နေတာတွေ့ရတယ်။ရုပ်တွေကအတေချာကြည့်လို့မရှိနေပဲဒီတော့အဝတ်လည်းတကယ်မရှိဘူး၊ခြေပင်လည်းတကယ်မရှိဘူး၊ရုပ်လည်းတကယ်မရှိဘူး၊တကယ်ရှိနေတာကဘာမှမရှိတာလို့သိလာတော့တာပဲ။ဘာမှမရှိတာကိုနှစ်နဲ့ချီပြီးသိတာဟာအယူပါအာဂါဒကုသူစိတ်လားလို့ခွဲကြည့်တော့မဟုတ်ဘူးလို့အထင်ထွက်လာတယ်။ဘာမှမရှိတဲ့အာယုံကိုသိတဲ့စိတ်ကကုသူစိတ်ဖြစ်ရင်ဒီစိတ်ကအချိန်ရှိသမျှဝန်စားလိုက်တိုင်းသိနေတာတွေဟာအဲ့ဒီကုသစိတ်ရဲ့အကျိုးဖြစ်တဲ့ဝိပဿနာဆိုတာပဲဖြစ်ရမယ်လို့သိလာပြန်တယ်။ဒါပေမဲ့စာတိစာဖတ်တက်လို့သိထားတဲ့အတိကဒါကိုလက်မခံပြန်ဘူး။အယူပအာဂါဒစိတ်ဆိုတဲ့ကံစိတ်ဟာကံစိတ်ဖြစ်သူတည်ပြီးနောက်နောင်ဘဝကျမှဝိပဿနာဖြစ်ရမယ်လို့ပဲစာတိကလက်ခံထားတာကြောင့်မှမတည်ခင်မှာဝိပဿနာဖြစ်လို့မရဘူးပေါ့။အာဂါဒအာယုံကိုအစသိတာကအာဂါဒကံစိတ်ဖြစ်ရင်အာဂါဒအာယုံတွေကနေထက်ထက်ပြီးတည်တာကအာဂါဒဝိပဿနာဖြစ်တာကလည်းအထင်ရှားပဲ။နောက်ပြီးစာတိအရဆိုရင်ဝိပဿနာကပဋိသင်္ဍေဘဝင်သုတိကိစ္စသုံးခုတွေကတစ်ခုခုကိုတက်ပြီးဖြစ်တာပဲ။ပဋိသင်္ဍေကိစ္စမတက်ရင်ဘဝင်သုတိကိစ္စတက်တာပြီးဖြစ်လို့မရဘူး။ပဋိသင်္ဍေကိစ္စတက်တယ်ဆိုတာအယူပအာဂါဒဝိပဿနာပဋိသင်္ဍေဖြစ်တာကအယူပပြမမှဖြစ်တာဒါပေမဲ့အယူပအာကာသကုတုကံစိတ်ဖြစ်သူကအယူပပြမမဟုတ်တဲ့လူသားမနုဿဖြစ်နေဒီတော့လူသားမနုဿစီမှာအာကာသအာယုန်တွေကိုအာယုန်ပြုတ်ပြီးဖြစ်တဲ့အာကာသတိစိတ်ကအယူပအာကာသဝိပဿိမဟုတ်နိုင်ဘူးလို့သာတိကညင်းဆန်ပါလေဒါပေမဲ့အာကာသအာယုန်ကိုတိထားတဲ့အာကာသကံစိတ်ဖြစ်မထားရင်ကာမအာယုန်နဲ့ယူပအာယုန်တွေကိုအာကာသအာယုန်အဖြစ်ဘယ်လိုမြင်တတ်ပါမလဲ။အာယုန်တိုင်းမှာအာကာသပေါက်တဲ့အတိဖြစ်တာဟာအာကာသကံစိတ်ကဖြစ်စေတဲ့အာကာသဝိပဿနာဆိုတာကအလွန်ချေရှားနေတာပဲ။
ဒီတော့အာဂတအာယူပဝိပဿနာအာဂတအာယူပကံစိတ်ဖြစ်သူမှာဖြစ်လို့မရဘူးဆိုတဲ့စသည်ဟာလွဲချော်တဲ့အတိပဲလို့သဘောပေါက်သွားတယ်။ဝိပဿနာကံကဖြစ်စီတဲ့အကျိုးရဲ့အမိပါပဲ။ဥပမာယဟန်ပံခံယူတက်ရောက်သူဟာယဟန်ဖြစ်တာပဲ။ယဟန်ပံကယဟန်ပံတက်တာကံယဟန်ဖြစ်တာကအကျိုးပေါ့။ခရီးသွားသူမှာသွားတာကလို့ရောက်တာကအဖြစ်ပဲမဟုတ်လား။အလုကကံအဖြစ်ကဝိပဿဘော။ ယတနာကတက်လာပါပြီ။အာယူဝအာဂတကံဝိပဿဖြစ်သူကမြန်မာဖြစ်ရမှာလို့ဆိုထားတာကြောင့်လေ။လောက်သူကလူဖြစ်သူကမြန်မာလို့ဆိုထားတော့အဲ့ဒီလိုလောက်သူနဲ့ဖြစ်သူခြားနာချက်ကိုဘယ်လိုရှင်းမှမလဲပေါ့။ဒီလိုခြားနာနေတာဟာယတနာပဲ။ဒီယတနာကိုလည်းပြည်လဲအောင်သိမြင်တာပဲ။မြန်မာဆိုတာတတ်တော်ပါပဲ။တတ်တော်ဆိုတဲ့စကားလုံးကထင်ရှားရှိတာရဲ့အဖြစ်လို့အနက်ရှိပါတယ်။ အာဂါဒအာယူဝကံဖြစ်တဲ့လူမှာအာဂါဒအာယူဝဝိဘက်ဖြစ်နေတာထင်ရှားတယ်။အာယူဝအာဂါဒဝိဘက်ရှိတာထင်ရှားနေတဲ့လူကိုအာယူဝအာဂါဒပြန်မှတတ်တော်လို့ပြောတာပဲပေါ့။အဲ့ဒီလိုသိမြင်လာတာပါ။လူလူတာလူမှာထင်ရှားတာပဲမဟုတ်လား။ကောင်းတာလို့သူကလူကောင်း၊ဆိုးတာလို့သူကလူဆိုးလို့လူတွေမြင်မှာထင်ရှားဖြစ်နေတာပဲ။အလုပ်တွေကအဖြစ်တွေကိုထင်ရှားစေပြီး ဒီလိုထင်ရှားတာတွေကိုပါဠိစကားနဲ့တတ်တော်ဝါလေးလို့ခေါ်ခြင်းပါပဲ။ရုပ်အာယုန်တွေကိုသိတာကယူပကံနေတဲ့ဒီပကံတွေကြောင့်ရုပ်အာယုန်အတိရှိတဲ့အဖြစ်ရလာတာကယူပဝိပတ်တွေပဲ။ဒီလိုဖြစ်တာတွေကယူပပြမာဖြစ်ထင်ရှားလာတာပဲ။ရုပ်အာယုန်တွေကိုပဲသိနေလေတော့မကောင်းမှုကိုဖြစ်စေတဲ့ကာမအာယုန်မရှိတော့ပဲ။မကောင်းမှုအပပြုတ်ထားသူအဖြစ်ထင်ရှားလာပါတယ်။ ဒါကိုယူပပြမာလို့ခေါ်တာပေါ့။ယူပပြမာတတ္တဝါပေါ့။ကာမဘဝတစ္ဆက်တဘဝဆိုတာနဲ့ဒီလိုထင်ရှားလာတဲ့အဖြစ်ကိုပြောတာပါ။ဒီလိုအာယုံပြောင်းရင်စိတ်တွေပြောင်းပြီးအဖြစ်တွေလည်းပြောင်းလာကြ။ငြိမ်းချမ်းမှုတွေမှာပဲလည်နေရတယ်။ငြိမ်းချမ်းမှုကနေမလွတ်မြောက်နိုင်ဘူး။လွတ်မြောက်ရဖို့ရောက်ဖို့နှုတ်ကရွတ်ဆိုပြီးသာသနာပါဝင်ခဲ့သူအနေနဲ့ တတဝဖြစ်စေတဲ့ကံတွေကိုလောက်ရမှာမဟုတ်ဘူးဆိုရင်ပါလို့ရမှာလဲဆိုရင်ပြဿနာဖြစ်လာပါတော့တယ်။ဒီပြဿနာရဲ့အဖြေကိုပြောသူဆိုလို့တမိုင်းနဲ့ကြည်တဲ့အထိတဦးတရားမှရှိတာမတွေ့ရဘူး။တတဝကောင်းကောင်းဖြစ်လာဖို့ပြောသူတွေပဲရှိတယ်။ဖះလဲပြောသူတွေထဲမှာပါပေမဲ့ဒီလောက်မကပဲသုံးဆက်တဘဝတတဝဖြစ်ကလွတ်မြောက်ရဘူးပြောသူလည်းဖြစ်တယ်လို့တွေးသိလာတယ်။ဒီအကြောင်းအရာကိုတင်ပြမဲ့သူဟ
တဲ့သူပါတခြားရည်ရွယ်ချက်မရှိပါဘူးတခြားဘာမှလည်းမလုပ်ခဲ့ပါဘူးဒါကြောင့်အဲ့ဒီရည်ရွယ်ချက်ပြည့်ဖို့အတွက်ပဲရှာရလိမ့်မယ်လို့သုံးဖြတ်ထားပါလေဘယ်သူစီမှာမှအဖြေမရှိရင်ဖျားစီကိုသွားမယ်ဖျားကလွန်သွားခဲ့တာနှစ်ပေါင်း2500ရှိပြီနဲ့သူပြောခဲ့တာတွေကမှတ်တမ်းမဲ့ရာအဖြစ်ရှိနေသေးတယ်ဒီမှတ်တမ်းမဲ့ရာတွေကဂျွန်းထိုးကြောပြန်နေဖြစ်နေပြီနဲ့တစ်ခုနဲ့တစ်ခုဆက်ဟပ်ပြီးကြည့်ရင်ဖျားရဲ့ဆိုလိုချက်ကိုတွေ့ရမှာပဲလို့သုံးဖြတ်ခဲ့ပါလေဒီလိုနဲ့ဘဝအလုံးမှန်သမျှကိုလက်ရှောင်ပြီးဖျားဘာပြောသလဲဆိုတာကိုလည်းသိအောင်အားထုတ်ခဲ့ပါလေအင်းဝမေတုတန်ညီတန်းခံတဲ့ဖျားစကားဆိုတာတည်းဝင်ရောက်စင်ကျင်ပါပဲစင်ကျင်နေဆိုတာအဲ့ဒီစကားရဲ့အနက်လို့ပြောရတဲ့မြန်မာစကားလို့သိအောင်လုပ်တာမဟုတ်ဘဲလူတွေနဲ့အဲ့ဒီစကားရဲ့အဖြစ်တွေဆက်ဆက်ကြည့်တာပါတော့ကြောင့်မှာဘာသာအုံမှမရှိတဲ့အတွက်ကိုဖတ်မှတ်ခဲ့ဘူးတာတွေလည်းစင်ကျင်ရတာပေါ့ဒီလိုစင်ကျင်တဲ့အခါထူးခြားချက်ကတော့ဖတ်မှတ်သူကတိုက်ခိုက်ခံရတာပါပဲစာတင်လုံးကစာပတ်ထက်ဖို့ပဲလုပ်ခဲ့တာဆိုတော့ဒီစာကဖတ်သူကိုမတိုက်ခိုက်ပေမဲ့စင်ကျင်ဖို့လိလာတဲ့အခါမှာတော့စင်ကျင်သူရဲ့မျက်နှာကိုခြေထောက်နဲ့ကန်တယ်လို့မျိုးခံရတော့တာပါပဲတည်ပြီးတဲ့တတဝါတွေရဲ့နောက်ဘဝဖြစ်မဖြစ်နဲ့ဆက်ပြီးတစ်ခုခုပြောဖို့ဖခင်ကငင်းဆန်တာတွေ့ရပါတယ်ဖခင်ဖြစ်သူကဒီလိုငင်းဆန်တာမဟုတ်နိုင်တော့ဘူးလို့ short ပြီးတွေးကြည့်ပါတယ်ဖခင်ကသူ့တာဝကတွေကိုတည်ပြီးနောက်မှာဖြစ်မဲ့ဘဝတွေကလည်းလွတ်မြောက်အောင်ထင်းချောင်းပေးနေတဲ့တူလေးသောပုဂ္ဂိုလ်ပဲလို့တင်ပြသူကသိနေလို့ပါပဲ။ဖခင်ရဲ့အထုပ္ပတ္တိတွေကလည်းလေးတင်ချင်တဲ့ကဘာတသိမ်းမကအထိမမှန်းဆနိုင်အောင်ရှင်းလျားလုံးပါလေ။နတ်ပြည်ကနေမေတော်ထံကိုဝင်စားတာပြီးပေလွန်သွားတဲ့မေတော်ကနတ်ပြည်မှာဘဝတည်ဖြစ်တာပြီးနတ်ပြည်ရောက်မေတော်ကိုအကြောင်းပြုပြီးဖခင်ကနတ်ပြည်တက်ရှုံ့နံအဘိဓမ္မာတရားဟောပေးတာကြီးစတဲ့အသည့်တွေကိုထေရှားလို့မရနိုင်တာကြောင့်
ဒီလိုတိုက်ခိုက်ခံရပြီမင်းလေစင်ကျင်သူအနေနဲ့ဒါရီဟာအေးဝမီသူတဲ့ဏိဒန်းအောင်ခိုင်ခိုင်မာမာမဝင်တဲ့အရာတွေလေလို့အသိဖြစ်လာပါတယ်။ရာဇုနှစ်ပေါင်းများစွာကြာခဲ့ပြီဆိုတော့အေးဝမီသူတဲ့ဏိဒန်းအောင်ကလွတ်နေတဲ့အသည့်ပေးချက်တစ်ခုကိုခံယူမိရတာလေးတင်ချင်တဲ့ကဘာတသိန်းဆိုတာမျိုးတွေကိုထက်ဆင့်ပြောလာနိုင်တာပဲလို့အသိဝင်လာပါတယ်။တိတိနောက်အကြောင်းကိုပြောဖို့ငင်းဆန်ခဲ့တဲ့ဖရာစကားကခိုင်ခိုင်မာမာရှိရဲ့လားလို့အထက်ထက်ရှင်းရှင်းကြည့်တဲ့အခါတေဘီနောက်အကြောင်းကိုသူမပြောဘူး။ဘာအကြောင်းကိုသူပြောတယ်ဆိုတာတွေ့ရပါတယ်။ဘာကြောင့်တေဘီနောက်အကြောင်းကိုမပြောတာလဲဆိုတာကိုရှင်းတာလည်းတွေ့ရပါတယ်။ဘုရားလက်ထက်မှာသူ့လိုပဲတေဘီနောက်အကြောင်းမပြောသူကိုဘာမှမပြောတဲ့အယူကိုယူသူလားလို့ဘုရားကမေးခဲ့တာထောက်ကြည့်ရင်ဘုရားဟာမပြောတဲ့အယူကိုယူသူမဟုတ်ဘူးဆိုတာလည်းထင်ရှားနေပါတယ်။တေဘီနောက်အကြောင်းကိုသူမပြောဘူးဆိုတဲ့စကားဟာအေးဝမေသူတဲ့ဏိဒန်းအောင်ကဒီတနေရာမှာလည်းပြောခဲ့တဲ့စကားမဟုတ်ပဲ10 20မကနေရာများစွာမှာပြောခဲ့တာကိုလည်းတွေ့ရပါတယ်။မပြောရခြင်းရဲ့အကြောင်းပြချက်တည်းဟာအေးဝမေသူတဲ့ဏိဒန်းအောင်သူပြောခဲ့တဲ့အချက်တွေနဲ့ကိုက်ညီတာကိုလည်းတွေ့ရပါတယ်။နောက်ကြောင့်တေပြီးနောက်အကြောင်းကိုပြောဖို့ငင်းဆန်တဲ့စကားဟာဖျားရဲ့စကားအမှန်ဖြစ်တယ်လို့အတည်ပြုနိုင်ပါတယ်။ဖျားကမပြောဘဲငင်းဆန်ခဲ့တဲ့အကြောင်းအရာကိုဖះကပြောခဲ့တဲ့အကြောင်းအရာဖြစ်လက်ခံသိတာဟာဖះပြောခဲ့တဲ့အကြောင်းအရာမှန်ကိုမသိအောင်လုပ်တဲ့အသည့်ပဲလို့အတည်ပြုလာနိုင်ခဲ့ပါတယ်။ဖះကမပြောခဲ့တဲ့စကားကိုဖះကပြောခဲ့တဲ့စကားလို့သိတာဟာဖះစကားကိုအတိလွဲတာပဲ။ဒါဟာဖះကိုအတိလွဲတာနဲ့အတူတူပါပဲ။ဒီလိုအတိလွဲတာရဲ့အကျိုးဆက်ကအလွန်ကြီးမားပါပဲ။ပြောစကားနဲ့ပတ်သက်ပြီးအတိလွဲတာကပြောစကားရဲ့အကြောင်းအရာလောက်ပဲလွဲတာမဟုတ်ပါဘူး။အလွဲပြောသူကိုလည်းအမှန်ပြောသူလို့လွဲရပါတယ်။ဘုရားစစ်ဘုရားမှန်ကိုမသိတော့တဲ့အထိလွဲကုန်တာပါ။ဒီတော့ကိုဟာဘဝတစ်လျှောက်လုံးဘုရားလွဲကိုဘဝပေးပြီးယူနေသူဖြစ်နေခဲ့တာပေါ့။အလွဲစင်းဝင်တဲ့လူတယောက်ပဲလို့ပြန်ပြီးကိုကူကူပြန်သုံးသပ်မိလာပါလေ။ဘုရားမပြောတဲ့အကြောင်းအရာကိုဘုရားပြောတဲ့အကြောင်းအရာလို့သိတာဟာတရားလွဲကိုသိတာပဲ။တရားလွဲပြောသူကိုဖျားလို့မှတ်ယူတာဟာလေဖျားလွဲကိုတိတာပဲဒီတော့ဖျားစစ်ဖျားမှန်တရားစစ်တရားမှန်ကိုတိတဲ့တာဝကအစ်စ်မှန်မဟုတ်တော့ပဲတာဝကလွဲပဲဖြစ်ရတော့တာပေါ့တာဝကလွဲဆိုတာမိစ္ဆာဒိဋ္ဌိပဲပေါ့တေပြီးနောင်ဘဝအကြောင်းပြောဖို့ငင်းဆန်တဲ့ဖျားရဲ့ဒီအကြောင်းအရာကဖျားကိုခြေမျက်နာကိုခြေနဲ့ကန်လိုက်တယ်လို့မျိုးတိုက်ခိုက်လိုက်တဲ့အရာဖះကိုယုံပြီးပုံသူရဲ့ဘဝဟာခယူခရဲပုံလဲသွားခဲ့ရပါတယ်။ဖះအစိုးမအောက်မှာဒီတလုံးနေနိုင်မှုအတွက်ကိုချက်တဲ့အာယုန်တွေနဲ့ဝေးရာတောကြောင်းမှာလာရောက်နေထိုင်ခဲ့တာဟာအခုတော့အဖက်ဆဲစရာမရှိတဲ့အဖြစ်မှာဆက်ရောက်သွားခဲ့ရပြီ။ဒါပေမဲ့ခယူခရဲလဲကျနေတာကနေအင်အားရှိသမျှပြန်ထနိုင်မှုစူးစမ်းရမယ်။ဒီအဖြစ်ကယုံကိုယုံရမယ်လို့ဆုံးဖြတ်လိုက်ပါတယ်။ဖះကတေပြီးနောက်ဘဝဖြစ်တာမဖြစ်တာကိုမပြောဘူးစင်းရဲဖြစ်ရာဖြစ်ကြောင်းအပြင်စင်းရဲငိမ့်ရငိမ့်ကြောင်းကိုပဲပြောတယ်လို့ဆိုထားတယ်ဒါကိုနားလည်လို့မရနိုင်ခဲ့ဘူးတကယ်လို့ဖះရဲ့အမြင်တတနာကိုနားမလည်လို့ဖះပြောတဲ့စကားကိုနားမလည်နိုင်ပါပဲနားမလည်ပေမဲ့ဖះကိုယ်တိုင်ကနှုတ်နဲ့တွတ်တွတ်ရွတ်ပြီးအသေးချာပြောတဲ့လူတွေတေပြီးနောက်ဖြစ်တာမဖြစ်တာမပြောဘူးဆိုတဲ့စကားတော့လိုက်နာမှဖြစ်မယ်လို့ဆုံးဖြတ်ရတယ်ဒါကမလွယ်ကူဆုံးလိုက်နာမှုဖြစ်တယ်လို့ခံစားရ။ဘုရားဆုံးမအောင်မှနေကြတဲ့ဇာမိဘဆွေမျိုးတွေတည်င်းသုံးဖို့တွေတက္ကဒကမတွေအားလုံးရဲ့အဆန့်ကျင်ခံရစရာကိုမြင်နေရလို့ပါပဲ။သူတို့အားလုံးကတေပြီးနောင်မှာ32ပုံတစ်ခုခုတွားရစရာရှိရဲဆိုတဲ့ခံယူချက်ကိုတန်တေးအမရှိဘဲခံယူထားကြသူကြီးဖြစ်လို့ပဲ။ဘုရားရဲ့စကားဟာဘုရားမဖြစ်ခင်ရှိခဲ့တဲ့ခံယူချက်ကိုဖောက်ထွက်ပြီးမှဖြစ်လာတဲ့စကားပဲ။ဒီဖောက်ထွက်မှုကဖះလွန်လာကြလာတာနဲ့အမျှပိတ်ဆို့တာကိုခံရနိုင်မှာပဲမဟုတ်လားလို့အတွေးဖြစ်တယ်။ဖះလွန်ပြီးတဲ့နောက်မှာဖះစကားတွေကနှုတ်ကြိုက်ဆောင်နိုင်သူစီမှာပဲရှိတော့တယ်။နှုတ်ကြိုက်ဆောင်နိုင်သူလည်းအများပြားရှိဖို့လွယ်ဘူး။ရှိသူဟာလည်းဒီနေ့ကာလဖះစကားဆောင်တယ်လို့ဆိုသူလောက်တာမျိုးမဟုတ်တော့ဘူး။ဒီနေ့ဆောင်သူတွေကဆောင်တာအောင်မြင်ချောင်းပြဖို့ပွဲမှာရွတ်ပြနိုင်ရုံလောက်ပဲလုပ်ကြတာကဖះအသက်ရှိစဉ်ကသူ့စကားဆောင်သူတွေကဒီလိုဆောင်တာမျိုးမဟုတ်ဘူး။
ရှင်းစကားတန်တာကြီးကိုဒီနေ့အထိရောက်လာအောင်အကြောင်းအရာလောက်ဆောင်တာမျိုးပဲဖြစ်နေဒီနေ့စာအုပ်စာပေတွေဖတ်ပြီးစာအုပ်စာပေတွေကအကြောင်းအရာတွေကိုဖတ်သူတွေကဆောင်ကြတာမျိုးပဲပေါ့ဒီတော့တေပြီးမောင်ဖြစ်တယ်မပြောဘူးဆိုတဲ့ဘုရားစကားကိုဘုရားတောင်းကအာလုံတိဖို့ကအခုခေတ်လောက်မလွယ်မှာတေချပါပဲဒီလိုမလွယ်တော့အချိန်ကြာလာတာနဲ့အခါမှာဘုရားပြောတဲ့တေပြီးမောင်ဖြစ်တယ်မပြောဘူးဆိုတဲ့စကားဟာမင်းမိန်လာပြီတေပြီးမောင်မှာတခုခုဖြစ်မယ်ဆိုတဲ့အတွေ့အကြုံပြန်လာရမှာပဲပြီးတော့လဲတေပြီးမောင်ဖြစ်တယ်မပြောတာဟာဘုရားကိုယ်တိုင်ရဲ့အမြင်တဒ္ဒနာနဲ့မပြောတာပါအဲ့ဒီအမြင်တဒနာပေါက်ကူတာဝကတွေကအချိန်နဲ့အမျှနဲလာမှာပဲအဲ့ဒီအခါမှာဘုရားကတေပြီးနောင်အကြောင်းမပြောဘူးဆိုတဲ့စကားကိုနားမလည်လာရင်ဖြစ်လာမှာပဲအမြင်မှားကြမဲ့သူတွေဆက်ပြီးအမြင်မှားတာမျိုးမဖြစ်အောင်ပြောတာလောက်ပဲလို့ထင်လာကြလိမ့်မယ်ဘုရားကတေပြီးနောင်ဘာဖြစ်တယ်မဖြစ်ဘူးမပြောပေမဲ့တေပြီးနောင်ဖြစ်တာမဖြစ်တာတွေကတကယ်မရှိတာလို့မဟုတ်ဘူးလို့ခံယူလာကြလိမ့်မယ်ဒီလိုနဲ့ဘုရားလွန်ပြီးတဲ့နောက်မှာဒီလိုခံယူချက်လွဲလာနိုင်တာတေချာတယ်လို့ဝင်စားမိတယ်။ဒါကြောင့်တေပြီးနောင်ဖြစ်မဖြစ်စတာတွေကိုငါမပြောဘူးဆိုရင်ဘုရားစကားဟာဘုရားတကယ်ပြောခဲ့တဲ့စကားအစ်စ်မှန်လို့ခံယူခဲ့ပါလေ။ဒီတော့ဘုရားတပည့်တော်ကတွေကမကဘယ်ဘာသာဝင်တွေဖြစ်ဖြစ်ဒီကဘာလုံးကလူတွေနဲ့မတူကွဲပြားတဲ့ဘုရားရဲ့စကားကိုဘုရားအမြင်တဒ္ဒနာမပေါက်သေးလို့နားမလည်နိုင်သေးပေမဲ့လည်းဘုရားရဲ့တပည့်တော်ကတဦးဖြစ်ဖို့အတွက်တော့ဒီဖျားစကားကိုခံယူလိုက်ပါမယ်လို့ဆုံးဖြတ်လိုက်ပါတယ်။ဖျားရဲ့တပည့်အဖြစ်ကလွတ်ထွက်မသွားအောင်တည်ပြီးနောင်ဖြစ်မဖြစ်စတာတွေမပြောဘူးဆိုရင်ဖျားစကားကိုခံယူထားပြီနဲ့နားမလည်ဘူး။ဖျားစကားကိုနားလည်လာဖို့ဖက်ဖက်ကလှက်ပတ်ပြီးအချိန်ရှိသမျှအတွေးဝင်ရပါတယ်။